တင်းတောက်တွေချိန်ချောက်ရံပြုခံရတွေရှိနေတာကြောင့်နေမြုပ်ငယ်လေးတွေမှာတင်းတောက်တွေဆူပြီးပူပေါင်းဆောင်ရွက်နိုင်မှုအစီအွေတစ်ခုပြုလုပ်ခဲ့ပါတယ်ဒီတင်းကိုမင်းညိုကပေးပို့ထားပါတယ်ရှင်ဒီကနေ့2016ဒီဇင်ဘာလ13ရက်နေ့ကမုံရွာမြို့က11တင်းတောက်ကိုဆူမိုးထွန်းအသက်ခံရတာတွေပြီးခဲ့တဲ့ရက်ပိုင်းကမြန်မာနောင်းအေရီတာကျုပ်ကိုဆွေဝင်းတို့ချိန်ချောက်ခံရတာတွေရှိလာတာကြောင့်ပဲခူးတိုင်းမကွေးတိုင်း AR တိုင်းတွေအတွင်းကတင်းတောက်တွေဆူပြီးအဖွဲ့အစည်းတစ်ခုဖွဲ့လိုက်ပါတယ်အဲ့ဒီအဖွဲ့အစည်းဖွဲ့ပြီးမထင်မရှားမြို့ငယ်လေးတွေမှာနေပြီးတရေရယူနေတဲ့သူတွေရဲ့လုံခြုံစိတ်ချမှုအတွက်ဘယ်လိုစုပေါင်းကာဝယ်ကြမလဲဆိုတဲ့ခေါင်းစဉ်နဲ့ဘကိုးတိုင်းပြည်မြို့မှာဆွေးနွေးပွဲတစ်ခုပြုလုပ်ခဲ့တာပါဒီကျွန်တော်နေမှာရက်တီရတဲ့တရင်သမားတွေတော်တော်များများကတချို့ဆိုရင်ဟိုမင်းတုံးမှာဆိုလည်းတယောက်ပဲရှိတယ်လက်ဗရန်မှာဆိုလည်းတရင်သမားတယောက်ပဲရှိတယ်တမျိုးလုံးမှာတယောက်ပဲရှိနေတဲ့နေရတရင်သမားတွေလုံခြုံရေးကျွန်တော်ပို့ပြီးတော့ဟိုစိုးရိမ်အဲ့လိုမျိုးအကြောင်းမလို့ကျွန်တော်တို့ဒီမှာပြန်ပြီးတော့တရင်သမားရဲ့ဆုံးဆုံးတွေပြန်ပြီးတော့အဲ့မယ်ဆွေးနွေးရပွဲလေးဖြစ်ပါတယ်။ရံပြုတ်ချိတ်ချောက်ခံရုံနဲ့မကရန်ကုန်မန္တလေးမြို့ကြီးတွေကသတင်းတောက်တွေနဲ့ရှင်။နယ်မြို့ငယ်လေးတွေကသတင်းတောက်တွေရဲ့အခွင့်အရေးလေးဆုံးရှုံးတယ်။ဒါကြောင့်အခုလိုကွန်ရက်တစ်ခုဖွဲ့စည်းတာလို့နယ်သတင်းတောက်တယောက်ကပြောပါတယ်။ရန်ကုန်လို့မန္တလေးတို့မှာနေကြတဲ့ဒီသတင်းသမားတွေနဲ့ဆိုင်ရင်ကျွန်တော်နေမှာနေကြတဲ့သတင်းသမားတွေကရန်ကုန်ခွင့်ရင်းနေပါတယ်လို့မန္တလေးဆိုရင်လည်းဒီတရုတ်ပြည်ခီးစဉ်အိန္ဒိယနိုင်ငံခီးစဉ်လိုမျိုးတကယ်နိုင်ငံများလေးတွေခီးရန်ကုန်ကသွားလို့ကျွန်တော်နေမှာအဲ့လိုအခွင့်အရေးမျိုးတွေကစမရရှိဘူးပေါ့လေဒီမလိုလားတဲ့လူတွေကကျွန်တော်တို့ပြဿနာရှာခြင်းခံရတယ်ချိန်ချောက်တာတွေရှိရဲဒါတွေကြာရင်ကျွန်တော်တို့စူပါမှုဘယ်လိုဖြေရှင်းလဲပေါ့ဒါတော့ဒီသတင်းရေးသားနဲ့ပတ်သက်တဲ့ဒီလုံခြုံမှုပေါ့နောက်တစ်ခုကဒီ AI မြန်မာဒေတာတွေမှာရှိရဲကျွန်တော်နေမျိုးတွေမှာရေကြီးရေရှာမှုတွေဖြစ်ကြကျွန်တော်သတင်းသွားယူတယ်သတင်းတွေလိုက်ကြရဆိုတော့မှာပဲအ ਨੇ ဆုံးအဆင့်လိုက်ကြခဲ့တောင်မှာပဲကျွန်တော်တို့ဟိုကောင်းကောင်းမရဘူးပေါ့လေနေတွေကတရားရုံးတွေဌာနဆိုင်ရာတွေမှာသတင်းယူရင်လဲအခက်အခဲရှိကြအောင်သတင်းတော့တယောက်ကဆိုပါတယ်ကျွန်တော်ဆိုရင်မင်းတို့မြို့မှာသတင်းတော့ဖြစ်ကျွန်တော်တယောက်ပဲရှိတယ်။အိမ်ယူရတဲ့နေရာတွေမှာကွာလာတဲ့နေရာတွေမှာခက်ခဲတာရှိတယ်။ဟောအခြားနေရာတွေမှာလည်းပဲသတင်းတော့တွေအနေနဲ့အခြေချောက်ခံရတာတွေရှိနေတယ်။ဘေကူမေးကျင်လို့ဖြစ်ကျင်တဲ့ဌာနတွေရှိနေတယ်။အဲ့ဒီခန္ဓာကိုပဲခူးတိုင်းပြည်မြို့စေုံလန်းတဲ့နေလက်ကြံတဲ့လေးရုံးကမှာမက်စလာ16ရက်နေ့ကပြုလုပ်ခဲ့တာပါ။ကိုရဲ့အဖွဲ့ဝင်တွေဖြစ်တဲ့အောင်လန်ကြောက်ဘရောင်းတရက်မင်းတို့ကံမပြီးအင်ဂူလေဘရန်ပေါင်းတဲ့စတဲ့မြို့တွေကသတင်းတောက်22ယောက်ခန့်တက်ရောက်ခဲ့ပြီးပရိုက်ဒါဖွဲ့တွေနိုင်ငံရေးတက်ကြွလှူရှာသူတွေပါတက်ရောက်ခဲ့ကြပါတယ်ကျွန်တော်မင်းညိုပါခင်ဗျာ